အားလုံးပဲမင်္ဂလာပါရှင်အခုတခါဖက်ပြပေးစင်တဲ့စာအုပ်ကတော့ဆရာတော်ဦးစောတိကရေးသားထားတဲ့ငါဘသူလဲဆိုတဲ့စာအုပ်ပဲဖြစ်ပါတယ်နားစင်ခံစားပြီးကြပါအောင်ရှင်အပိုင်းက type 2စူးစီးပေါင်းဆက်သွားသောစိတ်အခြေအနေ type 2မှ healthy 4ငြင်းပယ်ထားသောစိတ်တွေအပိုင်းပိုင်းကွဲနေတဲ့စိတ်တွေဟာစူးစီးလာပြီးနောက်ရင့်ကျက်တဲ့အဆင့်ကိုရအောင်လုပ်နိုင်လာတဲ့တူတွေဟာသူတို့ရဲ့လိုအပ်ချက်တွေသူတို့ရဲ့လိုအင်ဆန္ဒတွေသူတို့ရဲ့အပြစ်အနာအစာချုပ်ရင်းချက်တွေလျှို့ဝှက်ဖုံးကွယ်ထားတဲ့ခံစားမှုတွေနဲ့ကိုယ်ကိုယ်တိုင်တောင်မသိကျင်တဲ့ခံစားမှု darker feelings တွေကိုသူတို့ဘလောက်ထိအလေးမထားခဲ့ဘူးလဲဆိုတာကိုပြန်သိလာတယ်။အစတုန်းကသူတို့တွေးထားတာကသူတို့ကလူတွေကိုချစ်တယ်လူတွေဒုက္ခရောက်တာကိုသနာတယ်အဲ့ဒီလိုယူဆခြင်းအပြင်သူတို့ကတဆင့်မြင့်နေရာသို့မဟုတ်အထက်စီးနေရာကိုယူလိုက်တယ်အဲ့ဒါကိုသူတို့ကအယတာခံတယ်အထက်ကနေရတယ်ဆိုတာဟာသူတို့အတွက်ကျေနပ်မှုတစ်မျိုးဖြစ်နေတယ်ပြီးတော့ငါကသူတို့ချစ်တာကိုပြန်မလိုချင်ပါဘူးငါကိုပြန်လုပ်ပေးဖို့မလိုပါဘူးဆိုတာကနောက်တဆင့်တောင်အထက်ကိုထပ်မြင့်လိုက်သေးတာပါကိုကိုကိုတမန်လူတွေထက်အင်မတန်မြင့်သွားပြီသူတော်ကောင်းကြီးမေတ္တာရှင်ကြီးဂရုဏာရှင်ကြီးဖြစ်သွားပြီဆိုပြီးထင်မိခြင်းဟာစိတ်ကြီးဝင်တာဖြစ်ပါတယ်စိတ်ကြီးဝင်တာ inflate ဖြစ်ပြီးရင် deflate လို့ခေါ်တဲ့တိတ်ငယ်စိတ်ဖြစ်တတ်တာသဘာဝပါပဲကိုကိုကိုယုံကြည်မှုကင်းမဲ့သွားတယ်စိတ်ပြည့်ရတယ်ဝမ်းနဲ့အားငယ်ရတယ်ဆိုတာဖြစ်ရတော့တာပါပဲသိထားဖို့လိုတာကကို့မှာစိတ်ကောင်းစေတနာကောင်းရှိတော်လဲပဲကိုဟာလေလူသားမို့လို့ကို့မှာလေတောင်းတနေတာမျောလင့်နေတာလိုအပ်နေတာတွေရှိနေပါတယ်ရှိနေတော့လေအဲ့ဒါကိုမသိအောင်ဖုံးထားတယ်မသိအောင်ဖုံးပေမဲ့ကြိတ်မျောလင့်နေအဲ့ဒီမျောလင့်ချက်ကြောင့်စိတ်ပြက်ရတယ်အဲ့ဒီလိုစိတ်ပြက်ရတာဟာ darker feelings ရဲ့သင်္ကေတပဲဖြစ်ပါတယ်အဲ့ဒီလို feeling တွေစိတ်ခံစားမှုတွေဖြစ်နေရင်နှာကြီးတယ်လက်စားချေတတ်တယ်လူတွေကကျေးဇူးကမ်းတယ်ကျေးဇူးမတိတတ်ဘူးဆိုတာတွေပြောလာတတ်ပါတယ်အစမှာတော့သူတို့မှာစိတ်ပြက်နေတာတွေနာကျင်နေတာတွေလက်စားချေချင်တာတွေစတဲ့ darker feeling တွေမရှိပါဘူးလို့ညင်းထားတယ်ဒါပေမဲ့စိတ်ကိုစူးစိမှုရှိအောင်လှုပ်တက်လာပြီးတော့ရင့်ကျက်သွားတဲ့အခြေအနေရောက်ရင်သူတို့အဲ့ဒါကိုသတိထားမိပါပြီငါ့ကိုမချစ်လဲရပါတယ်ငါ့ကိုဂရုမစိုက်လဲဖြစ်ပါတယ်ငါကသာချစ်တာပါဆိုတော့ကိုကိုကိုလှည့်စားနေတာတွေကိုပြန်သိမြင်လာတယ်။အရင်တုန်းကကိုကိုကိုဘလောက်လှည့်စားခဲ့တယ်လဲ။ကိုကိုကိုဘလောက်ညာခဲ့တယ်လဲ။အရင်တုန်းကကိုကိုကိုဘလောက်ဖြူစင်ခဲ့တယ်မြင့်မြတ်ခဲ့တယ်လို့ထင်ခဲ့တယ်လဲဆိုတာတွေကိုသူတို့သိရဲသွားတယ်ကြည်ရဲသွားတယ်။အမှန်ကိုလက်ခံရဲသွားတယ်။ငါအတွက်ကိုကျိုးလုံးဝမပါပါဘူးဆိုပြီးထင်ခဲ့တာဟာမဟုတ်ပါဘူးဆိုတာသိသွားတယ်။ဒီလိုသိရတာဟာခံရအင်မတန်ခက်ပါတယ်။ဒါပေမဲ့ဒါဟာ deflate ဖြစ်တာစိတ်ကြီးဝင်တာပျောက်သွားတာပါပဲသို့တော်ဒါဟာကိုယ့်အကြောင်းကိုကိုယ့်အမှန်အတိုင်းသိမြင်သွားတာသာဖြစ်ပါတယ်စေတနာဆိုးသွားတာမဟုတ်ပါဘူးလူသားပီပီအပေးရှိရင်အယူရှိတာပဲဆိုတာသိသွားတဲ့သဘောပါကိုကိုကိုစိတ်ကူးရင်အမြင်ကြီးတင်ထားရကနေပြန်ချရတာဟာခံရခက်တော်လဲပဲပြန်ချရတာပါပဲမချလို့မဖြစ်ပါဘူးပြန်မချဘဲနဲ့တကယ်စိတ်ကျမ်းမာတဲ့သူတကယ်စိတ်ဓာတ်နဲ့အတိညာဉ်ရင့်ကျက်တဲ့သူဖြစ်မလာနိုင်ပါဘူးပြန်ချရရဲဆိုတာကလည်းအမှန်ကိုအမှန်အတိုင်းအရှိကိုအရှိအတိုင်းသိမြင်လိုက်ခြင်းပါကိုကိုကိုပိုကောင်းတဲ့ဘက်ကိုသွားဖို့လုပ်ခြင်းနဲ့ဆိုရင်ကိုလက်ရှိအခြေအနေရဲ့အမှန်အတိုင်းကိုမြင်မှရပါတယ်ဒါဟာဘယ်ကိစ္စမှဖြစ်ဖြစ်ဒီအတိုင်းပါပဲကိုကိုကိုအကောင်းကြီးပဲမြင်ပြီးကိုဘယ်နေရာမှာလှည့်စားထားနေသလဲကိုဘယ်နေရာမှာချုပ်ရင်းနေသလဲဆိုတာမကြည့်ပဲအဆိုးတွေငါမှမရှိပါဘူးလို့မြင်နေတာဟာကိုကိုကိုနှစ်ပိုင်းခွဲထားတာပဲဖြစ်တယ်။ကိုကိုကိုညင်းပယ်တာပဲဖြစ်ပါတယ်။ကိုကိုကိုလက်မခံရင်ကိုအတိအမှန်မပြုတဲ့ကိုခံစားချက်တွေကထိုးနှက်တာကိုခံနေရအောင်ပါပါ။တကယ်စိတ်ချမ်းသာမှုကိုရခြင်းရင်ကိုမှရှိတဲ့အကောင့်အဆိုးနှစ်မျိုးလုံးကိုမြင်အောင်ကြည့်ရပါတယ်။ကြိတ်ပြီးစိတ်ပြက်နေတဲ့ခံစားမှုနဲ့ငါမှဒီစိတ်တွေမရှိပါဘူးလို့ညင်းပယ်ထားတဲ့ခံစားမှုdarker feelings ဟာလူတိုင်းမှာရှိပါတယ်အဲ့ဒါကိုမြင်ရရင်စိတ်ပြတ်မသွားပါနဲ့ဒီလိုမြင်တာဟာပိုကောင်းတဲ့ဘက်ကိုသွားဖို့လမ်းစာပဲလို့သဘောထားရမယ်ကိုယ့်ရဲ့အဆိုးဘက်ခြမ်းကိုမသိဘဲနဲ့မြင်အောင်မကြည့်ဘဲနဲ့ပိုကောင်းတဲ့သူတယောက်ဖြစ်ချင်တယ်ဆိုတာလုံးဝမဖြစ်နိုင်တဲ့ကိစ္စပါ
အဲ့ဒီလိုညှင်းပယ်ထားတဲ့စိတ်တွေအပိုင်းမိုက်ကွဲနေတဲ့စိတ်တွေဟာစူးစီးပေါက်ဆက်သွားပြီးတော့အတိအမှန်ပြုမှုကိုရသွားပြီးတဲ့နောက်မှာသူတို့ဟာသူတို့စိတ်ထဲမှာရှိတဲ့ဘလို့ခံစားမှုဘလို့ feeling ကိုမှချွင်ချံမထားတော့ဘူးမသိချင်ဘူးမကြည့်ချင်ဘူးဆိုတာလည်းမရှိတော့ဘူးဘလို့စိတ်မျိုးကိုမှလည်းဖုံးကွယ်မထားတော့ဘူးကိုကိုကိုပြပြဝဝလက်ခံလိုက်တယ်ကိုနဲ့ပတ်သက်တာတွေအထူးသဖြင့်အဆိုးတွေလို့ဆိုနိုင်တဲ့သဘောထားတွေလွဲနေမှနေတဲ့စိတ်ထားတွေကိုကျိုးကိုကြည့်ချင်တဲ့စိတ်တွေကိုကျိုးကိုထက်တွက်ပြီးမှလှုပ်ပေးနေတာတွေကိုတတိနဲ့ညံနဲ့တိတိစကြမြင်အောင်ကြည့်ရယ်ကိုစိတ်ထဲမှာဘာပဲဖြစ်ပေါ်လာဖြစ်ပေါ်လာလက်မခံတဲ့သဘောထားကိုမထားတော့ဘူးမဟုတ်ပါဘူးလို့ညှင်းပယ်လို့စိတ်မရှိတော့ဘူးငါမှဒီလိုစိတ်တွေမရှိပါဘူးလို့ဟန်မလို့တော့ဘူးကိုကိုကိုအပြစ်မတင်ပဲအပြစ်မမြင်ပဲတတိပါတဲ့စိတ်ညံပါတဲ့စိတ်နဲ့ကြည်တက်လာတယ်ကိုကိုကိုတတိနဲ့စောင့်ကြည့်တဲ့အခါမှာသူများကိုထိခိုက်အောင်ပြောပြလိုက်ခြင်းနဲ့စိတ်တွေနာသွားအောင်လှုပ်ဖြစ်ခြင်းနဲ့သဘောတွေခံစားသွားရအောင်လှုပ်လိုက်ခြင်းနဲ့စိတ်ထားတွေကိုမြင်ရရင်လေဖြစ်ပေါ်လာတဲ့ဒီစိတ်ကလေးကိုကြည့်ပြီးတော့ဂယုနာဖြစ်နေတယ်။အော်ဒီစိတ်လေးဟာတော်တော်လူသားဆန်တဲ့စိတ်ပါလား။ဒီစိတ်လေးကဆင်းရဲနေတယ်ပင်ပန်းနေတယ်။ငါရဲ့ဒီစိတ်ကကလေးလေးလိုပါပဲလားဆိုတာသိပြီးကြည့်ပြီးဂယုနာတန်နေမိတယ်။ဒီအစ်စ်မသူတို့ဟာမိမိကိုယ်ကိုယူသားလာတယ်ပွင့်လင်းလာတယ်။သူတို့စိတ်ထဲမှာဖြစ်နေတဲ့ဘလို့ဆန္ဒဘလို့ခံစားချက်ဖြစ်ဖြစ်အော်ဂျာလူသားဆန်တဲ့စိတ်ပါလားဆိုပြီးပြုံပြုံလေးကြည့်နိုင်တယ်။တနည်းအားဖြင့်အဲ့ဒီလိုလူသားဆန်တဲ့ကိုကျိုးကိုပြန်လိုချင်တဲ့စိတ်ကိုပဲရီစရာတနာစရာချစ်စရာကျင်နာစရာဂယုနာဖြစ်စရာစိတ်လိုပဲကြည့်လို့ရတယ်။ကိုစိတ်ကိုကိုအပြင်ကနေထွက်ကြည့်နေရတယ်လို့မြင်တယ်။ရှင်းရှင်းလင်းလင်းမြင်တယ်။အပြစ်မတင်ပဲနဲ့ဂယုနာစိတ်နဲ့ကြည့်လို့ရတယ်။ဒီလိုကြည့်နိုင်ခြင်းဟာထူးခြားတဲ့စွမ်းရည်တစ်ခုကိုလည်းပေးလိုက်တယ်။အဲ့ဒါကတော့မျှတာတဲ့ပုံကိုယ်ဆွဲအတားဆွဲမပါတဲ့အမြင်ရှုထောင့်ကနေကြည့်နိုင်စွမ်းကိုပေးလိုက်တာပဲဖြစ်ပါတယ်။အဲ့ဒီလိုကြည့်လိုက်မြင်လိုက်ရလို့ရှက်သွားတာမရှိဘူး၊ကြောက်သွားတာမရှိဘူး။ကိုယ့်ရဲ့အဖြစ်အနာအစာမကင်းတဲ့ perfect မဖြစ်တဲ့စိတ်ကိုပဲမေတ္တာစိတ်ထားနိုင်တယ်။ကိုယ့်ကိုယ်ကိုကြည့်တဲ့အခါမှာကိုယ့်ရဲ့ချိုးရင်းချက်တွေအဖြစ်အနာအစာတွေကိုမြစ်တာစိတ်ထားပြီးဆုံးမနိုင်ဘူးဆိုတာအင်မတန်အရေးကြီးပါတယ်။လူတွေဟာသူများမှာရှိတဲ့ချိုးရင်းချက်ကိုမြင်ရရင်ဂယုနာစိတ်ထားနိုင်ကြတယ်။ကိုယ့်ရဲ့ချိုးရင်းချက်တွေအဖြစ်အနာအစာတွေ imperfection တွေမြင်ရရင်တော့ရှက်သွားတတ်ကြတယ်။အင်မတန်ကိုနာနာကျင်ကျင်ခံစားရတယ်။ကိုယ့်ကိုယ်ကိုအစဉ်တစ်ဖြင့်၆ဖြစ်ကင်းတဲလဲစဉ်စင်လုံးကျော်လိုပဲမြင်ကျင်တယ်။ကိုယ့်အကြောင်းကိုယ်ကိုအကောင်းမဲ့သိကျင်တယ်။အဲ့ဒီလိုကိုယ့်ရဲ့အကောင်းပတ်ချံကိုပဲမြင်ကျင်နေတယ်ဆိုရင်စိတ်ဆူစီမှုညှို့မှုမရနိုင်ပါဘူးစိတ်ထဲရင့်ကျက်မှုမဖြစ်နိုင်ပါဘူးအသိဉာဏ်လည်းကြီးမလာနိုင်ပါဘူးကိုကိုကိုအတ္တအမြင်မပါဘဲနဲ့ပြန်ကြည့်နိုင်မှသာရှက်သွားတာမရှိဘဲနဲ့ပြန်မြင်နိုင်မှသာတိုးတက်တဲ့ဘက်ရင့်ကျက်တဲ့ဘက်ကိုရောက်ပါတယ်ကိုကိုကိုကြည့်တဲ့အခါမှာမေတ္တာစိတ်နဲ့ဗတ်မလိုက်တဲ့စိတ်နဲ့ကြည့်မှသာတိုးတက်တဲ့ဖွံ့ဖြိုးတဲ့စိတ်ကိုရနိုင်တယ်ဘာကိုပဲလုပ်လို့ကိုယ့်ရဲ့အကောင့်အဆိုးအားနဲ့ချက်အားသာချက်အလုံးကိုတည်ထားပြီးမှလှုပ်ရင်ထိရောက်မှုလည်းရှိပါတယ်။အများကိုဆက်ဆံတဲ့အခါမှာလေကိုမပြကျင်တဲ့တချမ်းကိုဘေးဖဲ့ပြီးကိုပြကျင်တဲ့ကျန်းတဲ့တချမ်းတွေနဲ့ဆက်ဆံတာမဟုတ်ဘူး။ကိုမှရှိတဲ့အလုံးကိုပြပြဝဝသိပြီးဆက်ဆံတဲ့အခါမှာအထက်စီးကနေမနေတော့ဘူး။ပြေဝတဲ့စိတ်နဲ့အခုအညီပေးနိုင်လာတယ်။သူများတွေကအခုအညီယူရတဲ့ဘက်ကနေရတာ။ငါကအပေးတသက်ဘက်ကနေရတာ။သူတို့ကဒုက္ခရောက်နေတာငါကအခုအညီပေးနေရတာလို့သဘောမထားတော့ဘူးအဲ့ဒီတော့အလံမကွာတော့ဘူးအဆင့်အတန်းမကွာတော့ဘူးလောက်တာကိုင်းတာပြောတာဆိုတာမှရင်းနှီးမှုပွင့်လင်းမှုပိုရှိလာတယ်ကို့အခုအညီကိုယူရတဲ့သူတွေကိုကြည့်ပြီးငါလဲသူတို့နေရာမှာဆိုသူတို့လိုဖြစ်သွားနိုင်တာပဲလို့သဘောထားလာတယ်စိတ်ဆူစီပြီးရင့်ကျက်မှုရှိတဲ့ dues တွေဟာအဲ့ဒီလိုသူတစ်ပါးအပေါ်ကိုလဲထတ်တူစိတ်ထားနဲ့ဆက်ဆံနိုင်တယ်ဒါဟာဘာကြောင့်ဖြစ်လာတာလဲဆိုတော့သူတို့ကိုသူတို့ပို့ပြီးရင်းနှီးလာလို့ဖြစ်ပါတယ်။ဘာဖြစ်လို့သူတို့ကိုသူတို့ပို့ပြီးရင်းနှီးလာရသလဲဆိုရင်ကိုကိုကိုယိုးသားတယ်မလိမ်ဘူးမညာဘူးပွင့်လင်းနေကိုကိုကိုလည်းနူးနူးညံ့ညံ့ဆက်ဆံတတ်တယ်။ကိုကိုကိုမြစ်တာဂယုနာလဲထားနိုင်တယ်။ငါလဲလူသားပါဆိုတဲ့စိတ်ရှိလာတယ်။ဒါကြောင့်တခြားသူတွေအပေါ်ကိုလည်းထက်တူစိတ်ထားပြီးဆက်ဆံတတ်လာတယ်။ဒီလိုစိတ်ထားရှိလာတဲ့အတွက်ကြောင့်တဖြည်းဖြည်းနဲ့တဘာဝကြစွာပဲသူတို့ဟာပူပီးစင်မှန်လာတယ်။ဟ
Han lo da ma ho, a tu a ya ma ho, Han sao na ma ba, pong kwe ta ra ma shi re du re pjen la re. De ge gu si si ma ma, yu ta re du re pjen la re. Go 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 ma le za bu, tu miya go le ma le za bu. Go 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 le a si a man sa sa ne. Tu miya go le, tu ru ye a si a man sa ta ne sa sa ne. Tu ru sa te ma shi ra re go, pun pun le le pyo nai pya nai la re. Chit de se pye yin le, chit de se go, Yuyu tata pupun lin lin bai topo piare. Se so yin le yuyu tata pupun lin lin bai po piare. Eri lu po piara ha, de pet da gu na dwa zi jen lu, khan sa dwa zi jen lu ma ho pa bu. Amman a dai, di zi jen ne da bo pi paare. Turu ha se dan ne a ti nyan yin jen la re a dwa, na le nai zuan, ti nai zuan, mien nai zuan, mien la re. Gu se te ma pi ni re, te mui re khan sa cha dwi, san na re, a mi a ra re, a nge ni ra re. มานาผิดนี่ดาริจ้องนี่ดาริเต็งเงนี่ดาริเสสั่นยีมาอลุไม่จะตะโพไม่จะดาริสิทธิ์แท้มาบ่าเว้ผิดลาผิดลาอก้างผิดสิผิดสิอซูผิดดีผิดสิเพชะคะเน่ผิดลาเรเต็งเต็งมุ่ยๆใส่ตวยโกปอตะไคมาทิติมิมิตีไลเดกูใส่กูจี้ยาเรอะคามากูอะจ้างกูกูอะแม่อะต้ายตียาเรกูอะจ้างกูอะแม่อะต้ายตียาราคันยาขับบาเรเอรี่รอ မမြင်ချင်ဘူးမသိချင်ဘူးငါမှဒီလိုစိတ်မျိုးမရှိပါဘူးလို့ညင်းချင်နေပယ်လိုက်ချင်နေဒီသဘောထားမျိုးကိုမထားရပါဘူးအဲ့ဒါကိုတတိထားရမယ်တိတ်မွေပြီးတိရခက်မြင်ရခက်တာတွေကိုတိအောင်မြင်အောင်ထင်ရှားလာအောင်ကြည့်နိုင်ဖို့အရေးကြီးပါတယ်ကိုစိတ်ထဲမှာရှိတဲ့တိတ်မွေပြီးတိရခက်မြင်ရခက်တာတွေကိုတိနိုင်မြင်နိုင်စွမ်းရှိပြီးတော့စူးစူးရှာရှာမြင်တတ်လာတဲ့အခါမှာသူတစ်ပါးကိုကြည့်ရင်လေ ဖြတ်ခနေပြောင်းလဲသွားတဲ့သူတို့ရဲ့စိတ်လေးတွေကိုမြင်လာရတယ်။သူများရဲ့စိတ်ထဲမှာဘာဖြစ်သွားလဲဆိုတာသိလာတယ်။အဲ့ဒီလိုသူတို့ဟာသိနိုင်မြင်နိုင်ခံစားနိုင်စွမ်းမြင်လာသလိုတီထွင်စမ်းစနိုင်စွမ်း creative လဲရှိလာတယ်။သူတို့တစ်ခုခုကိုလှုပ်တဲ့ကိုင်းနဲ့ပြောရဲဆိုတဲ့အခါမှာပုံသေးနည်းနဲ့လှုပ်တာမဟုတ်တော့ဘူး။အခြေအနေနဲ့ကိုင်းညီတာကိုညံပပါလေးလှုပ်နိုင်လာတယ်။ဒီလိုစိတ်အခြေအနေမျိုးကိုရရှိလာတဲ့တူးစ်တွေဟာ အများနဲ့ဆက်ဆံတဲ့အခါမှာသူတို့လှုပ်လာတဲ့နှီးတွေဟာမိမိရဲ့စိတ်ဓာတ်ကိုရောသူတစ်ပါးရဲ့စိတ်ဓာတ်ကိုပါပို့ပြီးတော့ဖွံ့ဖြိုးစေတယ်။အခြေအနေကိုခြုံကြည့်ပြီးအကောင်းဆုံးကိုနီလန်တုံတက်လာတယ်။ဒါကြောင့်ကိုရောသူရောနှစ်ဖက်စလုံးအတွက်စိတ်ထားနဲ့အတိညာတိုးတက်မှုရင့်ကျက်မှုဖြစ်လာစေဖို့အများကြီးအထောက်အကူပေးလိုက်ပါတယ်။မွေးရပါပင်ကိုယ်စရိုက်မှုကွဲသုံးမျိုးဖူလုံပြည့်စုံမှုက
င်မိမိရဲ့စိတ်ရောခန္ဓာရောကျေနပ်မှုပြည့်စုံကုန်လုံးမှုကိုရရှိလိုခြင်းဆိုရဲသူတို့ရဲ့တောင်းတတတ်တဲ့စိတ်ကိုသူတပားကိုပြည့်စုံအောင်လုံခြုံမှုရအောင်ဖြည့်ဆည်းပေးတဲ့ဤနဲ့ရအောင်လုပ်တယ်။သူတို့ထင်တာကသူတို့ဟာသူတပားစီကမေတ္တာကိုရလိမ့်မယ်။ဘလို့နည်းနဲ့လဲဆိုတော့သူတပားကိုဂရုစိုက်ခြင်း၊ကူညီခြင်း၊အားပေးခြင်းဤအပြင်ရလိမ့်မယ်လို့ထင်တယ်။လူတဦးတယောက်အပေါ်ဖြစ်စေ၊ရည်မှန်းချက်တစ်ခု၊ခေါင်းစဉ်တစ်ခုအောက်ကအရေးတစ်ခုခု။ဥပမာမိဘမယ်ကလေးများကူညီဆောင်ရှောက်ရေးစစ်ပေးရှောင်များကယ်ဆယ်ရေးစားတဲ့ပါရဟိတလူမှုရေးအဖွဲ့အစည်းတစ်ခုခုကိုကူညီထောက်ပံ့ခြင်းအပြင်သူတို့လူချင်းနဲ့ကျေနပ်မှုကိုရအောင်လုပ်တယ်။သူတို့ဟာလူတွေဘာလိုအပ်နေတယ်လဲဆိုတာကိုမပြောဘဲနဲ့သိနိုင်စွမ်းရှိကြတယ်။အဲ့ဒါကိုမပြောဘဲနဲ့လည်းဖြည့်ဆည်းနိုင်စွမ်းရှိတယ်။မင်းကြည့်ရတာစားနေတယ်ထင်တယ်ဆိုပြီးတကယ်စားနေတဲ့သူကိုစားစရာတစ်ခုခုရအောင်လုပ်ပေးတတ်တယ်။တဘာဝကြစွာပါပဲ။သူများအချို့ကိုဖြည့်ဆည်းပေးတတ်လို့တူးစ်တွေဟာသူတို့အချို့ကိုလည်းပြန်လေဖြည့်ဆည်းပေးကြလိမ့်မယ်လို့မျှော်လင့်မိတယ်။ဒါဟာတဘာဝကြပါရဲမထူဆန်းပါဘူး။အစမ်းတကျဖြစ်စရာမရှိပါဘူး။ဒါပေမဲ့သူတို့ဟာ type 2တွေဖြစ်တဲ့အတွက်မိမိရဲ့စိတ်ရောကိုယ်ရောကျေနပ်မှုလုံခြုံမှုရဖို့ကိုအလေးထားတဲ့ဒီအမျိုးအစား tools တွေဟာလည်းပဲသူတို့တကယ်လူကျင်တာပါလေဆိုတာကိုပွန့်ပွန့်လင်းလင်းတိုက်ရိုက်ထုတ်ဖို့တောင်းဆိုတာကိုမလုံနိုင်ပါဘူး။သူတို့ပြန်လူကျင်တယ်ဆိုတာကသူတို့ကိုပြန်လေအတိအမှတ်ပြမှုလေးနဲ့ကျေးဇူးတင်စကားလေးနဲ့သူတို့ကိုကောင်းလိုက်တာလို့ချီးမွမ်းစကားလေးပြန်လိုချင်တာပါသူတို့စိတ်ထဲမှာငါကလူတွေကိုတလကူညီတာငါကိုတော့ပြန်ကူညီချင်မှာပဲငါကိုမိနေချင်မှာမဟုတ်တော့ပါဘူးလို့လေကြိတ်ပြီးတွေးထင်ထားတတ်ပါတယ်တစ်ချိန်တည်းမှာပဲသူတို့လိုချင်တာပါလေဆိုတာကိုလူတွေသိအောင်တော့အရေးအမွေပြနေတတ်ပါတယ်
အဲ့ဒီလိုမျောလင့်နေရင်းနဲ့ပဲလူတွေကိုဆက်လက်လဲကူညီမြဲကူညီနေပါတယ်ဒီလိုရေရှည်ကူညီလိုက်တဲ့အတွက်လည်းပဲသူတို့ဟာငါသူတို့စီကတုံ့ပြန်မှုကိုပြန်ရထိုက်တယ်ဆိုတဲ့စိတ်ကလည်းဝင်လာတယ်အဲ့ဒီလိုရထိုက်တယ်ခံစားပိုင်ခွင့်ရှိတယ်လို့ငါမျောလင့်တာဟာငါမမှားဘူးဒါကိုရကိုရရမယ်လို့လည်းမှတ်ယူထားတယ်ပြဿနာကဒီအမျိုးအစားတူးစ်တွေဟာသူတို့မှာရုပ်ပိုင်းဆိုင်ရာလိုအပ်ချက်တွေရှိနေတာကိုလူတွေသိအောင်ပြရမှာရှက်နေတယ်။ဥပမာနေစရာအိမ်အခက်အခဲရှိတာ၊စားစရာချို့တဲတာ၊သုံးဆွဲစရာပစ္စည်းငွေကြေးမပြည့်စုံတာ။ငါမပြည့်စုံတာကိုသိကြပြီးငါ့ကိုဖြည့်ဆည်းပေးကြမလားလို့ချိန်မျောလင့်မိပြန်တော့တခါရှက်နေပြန်တယ်။မမျောလင့်တာကောင်းမှန်းသိတယ်။ဒါပေမဲ့လည်းမျောလင့်နေမိတယ်။အဲ့ဒီလိုမျောလင့်နေမိပေမဲ့တဖက်ကသူတို့မျောလင့်တယ်လို့ပြန်မတုံ့ပြန်တဲ့အခါသူတို့ကိုသူတို့ကျေနပ်မှုရအောင်ဆိုပြီးတော့သူတို့ကြိုက်တဲ့ဓာရီရအောင်ကိုကိုကိုပြန်လှုပ်ပေးလိုက်တယ်။အစားကောင်းတွေတဝါကြီးစားတာဖြစ်ဖြစ်မုတ်အချိုတွေစားတာဖြော်ရည်တွေတောက်တာဖြစ်ဖြစ်စိတ်ကိုမြူးစေပျော်စေတဲ့စေဝါတစ်ခုခုသုံးတာဖြစ်ဖြစ်လှုပ်တတ်တယ်။သူတို့အထီးကျန်အဖော်မဲဖြစ်တဲ့အခါသူများတွေကသူတို့ကိုအရေးတယူမလုပ်ဘူးလို့ခံစားနေရရင်သူတို့ဟာအစားထိုးကျေနပ်မှုရအောင်လုပ်တဲ့အနေနဲ့သူတို့ကြိုက်တဲ့အစားအစာတွေကိုတိုးဝှက်ထားတတ်တယ်။ကံမကောင်းစွာပဲသူတို့ကိုသူတို့ဆုချနေတာဟာသူတို့ကျမ်းမာရေးကိုထိခိုက်နေပါဗျ။အဲ့ဒီလိုကျမ်းမာရေးထိခိုက်မဲ့ကိစ္စတွေလုပ်ပြီးတော့မှကျမ်းမာရေးထိခိုက်လာတော့သူတို့ရဲ့အကူအညီပေးနိုင်စွမ်းဟာမရည်ရွယ်ပဲနဲ့မတိမတာထိခိုက်မှန်းမသိထိခိုက်ပြီးပျက်စီးရတော့တယ်။ချစ်ခင်ယင်းဒီကျွမ်းဝင်မှုကိုအလေးထားသောဒူးစ်ယင်းဒီမှုကိုတောင်းတခြင်းချစ်ခင်ယင်းဒီကျွမ်းဝင်မှုကိုဦးစားပေးအလေးထားတဲ့ဒူးစ်တွေဟာရင်းနှီးမှုကိုငတ်မတဲပြင်းပြင်းပြပြတောက်တာတယ်နက်နက်ရှိုင်းရှိုင်းလိုချင်တယ်ဒီလိုစိတ်ဆန္ဒရှိတဲ့ဒူးစ်တွေဟာတစုံတဦးနဲ့ပြည့်ပြည့်ဝဝနက်နက်ရှိုင်းရှိုင်းရင်းနှီးမှုကိုရတဲ့အခါမှာသူတို့ဟာအချစ်ခံရတယ်လို့ခံစားရတယ်အဲ့ဒါကြောင့်သူတို့ဟာသူတို့ချစ်တဲ့သူတွေနဲ့နီးနိုင်သမျှနေအောင်သွားချင်တယ်မသွားရရင်မနေနိုင်ဘူးဖြစ်တတ်တယ်သူတို့ဟာတစ်ဖက်သားရဲ့ရင်ထဲမှာသူတို့အတွက်နေရာတနေရာရဖို့တဖက်သားရဲ့လိုအပ်ချက်တွေမျှော်လင့်ချက်တွေစိတ်ဝင်စားမှုတွေကိုအထူးတလဲအာရုံစိုက်လုပ်ပေးတယ်။အဲ့ဒီလိုလုပ်ပေးရင်ငါအတွက်နေရာတနေရာရမှာပဲလို့လုံချည်ရယ်။သူတို့နဲ့တကယ်ရည်ရှိရင်းနှီးတဲ့သူဖြစ်နိုင်တယ်လို့သူတို့ကထင်ရတဲ့သူကိုသိနိုင်သမျှမျက်မျှသိအောင်လုပ်တယ်။အဲ့ဒီလိုသိအောင်လုပ်နေရတာကိုကျေနပ်မှုရတယ်။သူတို့အနေနဲ့တဖက်သားရဲ့လောကကိုတိတိချာချာရင်းရင်းနှီးနှီးသိအောင်လုပ်တာဟာမလုပ်ရင်မဖြစ်တဲ့ငါကိစ္စလို့သဘောထားတယ်။သူတို့ဟာတခြားသူတယောက်နဲ့အကြိုက်ချင်းတူအောင်သဘောထားချင်းတူအောင်ညှိလိုက်ခြင်းနဲ့အကြိုက်မျိုးစုံကိုနှီးပေါင်းစုံနဲ့ညှိခြင်းနဲ့အကြိုက်ချင်းတူယုံတင်မကပါဘူးမကြိုက်တာတွေပါတူသွားအောင်ညှိလိုက်ခြင်းနဲ့အစာအတော့တူသွားအောင်အလဲသွားခြင်းနဲ့နေရာတူသွားအောင်နှစ်သက်တဲ့အရာအသွေးအသုံးအစားအဝတ်အစားသုံးတဲ့ရေမွေးနားထောင်တဲ့ဂီတအမျိုးအစားကြိုက်တဲ့တရေစရာတီးတဲ့ချင်းအကုန်လုံးကိုတူသွားအောင်လိုက်လုပ်ခြင်းနဲ့တခုခုဆိုစန့်ကျင်ဘက်ဖြစ်မနေပဲနဲ့ငါလဲအဲ့ဒါလှုပ်ချင်နေတာငါလဲအဲ့ဒါကြိုက်တာလို့ဖြစ်ချင်နေပြောနေဖို့တော့မလိုလောက်တဲ့အချက်ကသူတို့နဲ့ရင်းနှီးတဲ့သူတွေကိုအကြိုက်တွေအကုန်ရသွားအောင်သူတို့ကလှုပ်ပေးလိုက်မှာပဲဖြစ်ပါတယ်ဒါပြင်လူများစုဟာသူတစ်ပါးကကိုယ့်ကိုအာရုံစိုက်တာကိုလိုချင်ပါတယ်သူတစ်ပါးကကိုယ့်ကိုအာရုံစိုက်တာကိုကြိုက်ပါတယ်သူတို့ဟာအဲ့ဒါကိုသိပါတယ်ဒါကြောင့်တစ်ဖက်သားကိုစိတ်ဝင်စားပြတယ်မြစ်တာတွေပြတယ်ဂယုဆိုင်ပြတယ်စပင်လေးကလှလိုက်တာပြောပုံစုပုံလေးကချစ်စရာကောင်းလိုက်တာတော်လိုက်တာစသဖြင့်ချီးမွမ်းစကားတွေပြောတတ်တယ်ဒီလိုအမြင်ဒီလိုရှုထောင့်ငါကြည့်မယ်ဆိုရင်သူတို့ဟာဆွဲဆောင်တတ်တယ်တစ်ဖက်သားကိုသူတို့အင်မတန်မြန်နိုးတဲ့သူတယောက်အနေနဲ့ထားခြင်းအပြင်တစ်ဖက်ကမခွဲနိုင်မခွာရဲဖြစ်လောက်တယ်သူတို့နဲ့အတူအချိန်တွေကုန်ကျင်လောက်တယ်လို့အဲ့ဒီလိုမျှော်လင့်နေသူတို့ဟာရင်းနှီးတဲ့သူကသူတို့ကိုလာထိတာလာကင်တာကိုလည်းကြိုက်တယ်သူတို့ကသွားပြီးထိရတာ၊ကန်ရတာလဲကြိုက်တယ်။သူတို့ကိုထိရဲ၊ကန်ရဲအောင်သူတို့ကစပြီးလမ်းပြပေးတတ်တယ်။လမ်းကြောင်းပေးတတ်တယ်။ချစ်သူမဟုတ်တဲ့ရိုးရိုးသားသားချစ်တဲ့တငယ်ချင်းတောင်မှသူတို့ဟာထိရ၊ကန်ရတာကိုကြိုက်တယ်။အလွန်အကျွံတန်ရုံးစင်ဖြစ်သွားတဲ့အခါမှာသူတို့ဟာမျက်စိအောက်ကအပြောက်မခံနိုင်တော့ဘူးဆိုတာတွေဖြစ်လာတယ်။မျက်ကွယ်ရောက်သွားရင်ကိုမနေနိုင်ဘူးဆိုတဲ့အထိဖြစ်လာတတ်ပါတယ်။ဒီလိုဖြစ်သွားတာဟာဆက်ဆံရေးကိုဘရောမှကောင်းချိုးပေးလို့မရှိပါဘူး။ခွဲခွာရမယ်ဆိုရင်မခံမရနိုင်အောင်ဖြစ်ပြီးတနည်းနည်းနဲ့ကိုဘဝကိုဖျက်ဆီးတတ်ပါတယ်
လူမှုဆက်ဆံရေးကိုအလေးထားသော tools လူတိုင်းရဲ့တငယ်ချင်းလူမှုဆက်ဆံရေးကိုအလေးထားတဲ့ tools တွေဟာသူတို့ရဲ့တငယ်ချင်းလှုပ်ဖော်ကိုင်ပတ်နေမိသားစုဝင်တွေရဲ့ဘဝထဲမှာအရေးပါတဲ့နေရာတနေရာရမှသာငါ့ကိုချစ်တယ်ငါအချစ်ခံရတယ်လို့ခံစားရတယ်သူတို့ဟာပျော်ပွဲရှင်ပွဲတွေမိတ်ဆုံစားပွဲတွေပါတီပွဲတွေစားတဲ့လူတွေစုဝေးကြတဲ့ပွဲတွေမှာသူတို့ကိုခြံထားခံရမှကြောက်တယ်ဒါကြောင့်ဘဲအဖွဲဘဲအသင်းကဘာပဲလုပ်လို့သူတို့မရှိလို့မဖြစ်ဘူးသူတို့ကအကုန်လုပ်ပေးမယ်လူလီသေးမရှိအောင်စီစဉ်နိုင်တယ်ဆိုတာမျိုးကိုဖြစ်အောင်လုပ်တတ်တယ်သူတို့ဟာအကြံပေးရတဲ့သူငယ်ရွယ်တဲ့သူတွေကိုလူကြီးသူမနေရာကနေအဖက်ဘက်ကဆုံးမတင် जा ပေးရတဲ့သူအိမ်နောက်ဘက်ရွေးချယ်ပေးတတ်တဲ့သူလူအများစုဝေးပြီးလုပ်ရတဲ့ကိစ္စတွေမှာဥဆောင်ပေးစီစဉ်ပေးညွှန်ကြားပေးအကြံပေးတဲ့သူတွေအနေနဲ့သူတို့ဘဝထဲမှာရှိနေတဲ့သူတွေအတွက်လှုပ်ပေးတတ်တယ်။လူတွေတယောက်နဲ့တယောက်တည်သွားအောင်ရင်းနှီးသွားအောင်မိတ်ဆက်ပေးရတာကိုကြိုက်တယ်။လူအများကသူတို့ကိုအကြောင်းပြုပြီးစုမိတယ်ဆုံမိတယ်။တယောက်နဲ့တယောက်အတိအကျွမ်းဖြစ်သွားကြတယ်ဆိုတာမျိုးကိုသိကြိုက်တယ်။ယုံကြည်စိတ်ချရတဲ့မိတ်ဆွေတွေကိုအကြံဉာဏ်ပေးရတာကိုလည်းကြိုက်တယ်။အဲ့ဒါဟာသူတို့အတွက်ကြီးမားတဲ့ကျေနပ်မှုကိုရစေတယ်။လူတွေမှာမိတ်ဆွေသစ်တွေရသောအောင်လည်းဖြစ်နိုင်တဲ့နည်းနဲ့အကြံဉာဏ်ပေးကူညီပေးတာတွေကိုလုပ်တတ်တယ်သူတို့ကိုယ်တိုင်လည်းမိတ်ဆွေအစ်စ်တွေတိုးနေခြင်းနဲ့မတိုးရင်ကိုနေလို့မရတော့ဘူးဆိုတာမျိုးဖြစ်ပါတယ်လူတွေမှာပြောချင်နေတာတွေရှိတယ်ဆိုတာလည်းသူတို့သိကြတယ်ဒီလိုပြောချင်နေတာတွေရှိတယ်ဆိုတာသိတဲ့အတွက်ကြောင့်သူတို့ဟာပြုံပြုံရွှင်ရွှင်မျက်နှာလေးနဲ့အနားကိုချင့်ကပ်ပြီးနားထောင်ပေးတတ်တယ်သူတို့ဟာအရေးပါအရာရောက်တဲ့သူကိုအကြံဉာဏ်ပေးတာကိုအထူးလုပ်ခြင်းနဲ့ဒီလိုအရေးပါအရာရောက်တဲ့သူကိုသူတို့ကအကြံဉာဏ်ပေးခြင်းအပြင်သူတို့လည်းပဲအရေးပါအရာရောက်တဲ့သူဖြစ်လာတယ်။သို့တော့သူတို့ကိုသူတို့အတွက်တော့အောင်မြင်မှုကြောကြားမှုကိုတိုင်းရိုက်ရအောင်လုပ်ဖို့ခွင့်မပြုဘူးမလုပ်လိုဘူး။သူတို့ရဲ့အောင်မြင်မှုကြောကြားမှုနဲ့သူတို့ရဲ့ဖြစ်မြအောင်မြင်အောင်လုပ်နိုင်စွမ်းကိုအရေးပါအရာရောက်တဲ့သူတယောက်ယောက်ကိုအကြံပေးခြင်းအပြင်တွေ့ဝါရယူတယ်။သူတို့ဟာအတိုင်းမင်ခံတွေမင်ကွန်ရေးသားသူတွေဖြစ်ချင်တယ်။ The power behind the throne.ပလင်နောက်ွယ်ကဩဇာကြီးသူဖြစ်ခြင်းနဲ့အောင်မြင်ကြော်ကြားတဲ့သူကိုအကြံဉာဏ်ပေးခြင်းဖြင့်အဓိကကြတဲ့အထောက်အကူပေးခြင်းအပြင်သူတို့ဟာလူအတိုင်းအဝိုင်းမှာအဆင့်တစ်ခုကိုရောက်တယ်။တနည်းအားဖြင့်လူအတိုင်းအဝိုင်းမှာအဆင့်အတန်းမြင့်မှုအတွက်သူတို့ဟာအဆင့်အတန်းမြင့်သူတဦးဦးရဲ့အာကိုအာထာပြုခြင်းခံရသူနေရာကိုရောက်ခြင်းအပြင်ရယူတယ်။လူမှုဆက်ဆံရေးကိုအလေးထားတဲ့ tools တွေဟာလိုက်လဲတဲ့ပေါ်ရွေတဲ့ပွင့်လင်းတဲ့တက်ကြွားတယ်။ဒါကြောင့်7th တွေနဲ့တော်တော်တူနေတတ်ပါတယ်။သူတို့ရဲ့တက်ကြွတဲ့စိတ်တွေ energy အင်အားတွေကိုလည်းမိတ်ဆွေတငယ်ချင်းတွေရဲ့ဆက်ဆံရေးတွေစီကနေရတယ်။သူတို့ဟာလှုပ်ဖော်ကိုင်ဘက်တွေနဲ့ခင်မင်တည်ကျွမ်းသူတွေကိုငယ်တငယ်ချင်းတွေလို့တွေးတတ်ပြီးတော့တငယ်ချင်းတွေကိုတော့မိသားစုဝင်တွေလို့သဘောထားတတ်ပါတယ်။သူတို့ဟာသူတို့နေတဲ့နေရာအနီးအနားကဈေးဆိုင်ပိုင်ရှင်တွေရဲ့နာမည်တွေကိုသိတယ်။အဲ့ဒီမှာအလုတ်လုပ်နေတဲ့အလုတ်သမားတွေကိုလည်းနာမည်နဲ့တကွာသိနေတတ်ပါတယ်။စာပို့သမားရဲ့နာမည်ကိုလည်းသိတယ်။စပွဲထိုးလေးတွေရဲ့နာမည်ကိုလည်းသိနေတတ်ပါတယ်။အလွန်အကျွံဖြစ်သွားတဲ့အခါမှာသူတို့ဟာသူတို့တည်ကျွမ်းကျင်တဲ့သူတွေအခုအညီပေးကျင်တဲ့သူတွေများလွန်အားချိတ်ပြီးတော့မနိုင်မနှင်းဖြစ်လာတတ်ပါတယ်။အဲ့ဒီလိုမနိုင်မနှင်းဖြစ်လာပြီးတော့သူတို့ဘဝရဲ့အတိတ်ကအရေးပါတဲ့သူတွေအပေါ်ကိုတော့စိတ်မကောင်းဖြစ်သွားအောင်ရှင်းနာသွားအောင်မကြီးရွယ်ပဲလုံမိတတ်တယ်အတိအမှတ်ပြုခြင်းအပြင်စိတ်ဓာတ်နဲ့အတိဉဏ်ကြီးလာခြင်း tools တွေဟာဘယ်အချိန်မှာစိတ်ဓာတ်နဲ့အတိဉဏ်ကြီးထွားဖွံ့ဖြိုးလာသလဲဆိုတော့ကိုကူကိုဂယုစိုက်တာနဲ့သူများကိုဂယုစိုက်တာဒီနှစ်ခုတွေကတစ်ခုခုကိုပဲလုံရမယ်လို့မဟုတ်တော့ဘဲနဲ့ကိုကူကိုလည်းဂယုစိုက်ရမယ်သူများတွေကိုလည်းဂယုစိုက်ရမယ်အဲ့ဒီလိုသဘောပေါက်တဲ့အချိန်မှာစိတ်ဓာတ်နဲ့အတိဉဏ်ကြီးထွားဖွံ့ဖြိုးလာတယ်ရင်ကျက်လာပါတယ်ကိုကိုကိုဂယုဆိုင်ပြီးတော့ကိုရဲ့လိုအပ်ချက်တွေကိုအတိအမှတ်ပြုမှသာလျှင်သူတစ်ပါးကိုလည်းထိထိရောက်ရောက်အကူအညီပေးနိုင်မယ်။သူတစ်ပါးရဲ့လိုအပ်ချက်တွေကိုလည်းဖြည့်ဆည်းပေးနိုင်မယ်ဆိုတာသဘောပေါက်လာတယ်။သူတို့ဟာအဲ့ဒီလိုကိုကိုကိုချစ်ဖို့ရင်းနှီးဖို့နဲ့နားလည်ဖို့ဆိုတာတွေကိုရအောင်လုပ်နိုင်သွားတဲ့အခါမှာသူများနဲ့လည်းတကယ်ရင်းနှီးတဲ့ချစ်ခင်တဲ့ဆက်ဆံရေးကိုရမယ်ဆိုတာနားလည်လာတယ်။ဒီနေရာမှာကိုကိုကိုဂယုဆိုင်တယ်။ကိုကိုကိုနားလည်တယ်ဆိုတာကိုကိုကိုတနာနေတာဂယုနာတက်နေတာမျိုးမဟုတ်ပါဘူးကိုစိတ်ကိုကိုတတိနဲ့ညံနဲ့ကြည်နိုင်တည်နိုင်လို့ကိုကိုကိုရင်းနှီးသွားတာဖြစ်ပါတယ်ကြည်နေတဲ့တတိနဲ့ညံကြောင့်စိတ်မှာအားရပြေလာပြီးတော့
အခုလိုအားပြည့်နေတဲ့စိတ်နဲ့ကိုကိုကိုပြပြဝဝရင်းရင်းနေနေတည်နာလေသွားတာဖြစ်ပါတယ်။ Tools တွေအတွက်ဆိုရင်ငါသူများကိုအခုအညီပေးနေတာတကယ်တော့ငါကအချစ်ခံခြင်းနေလို့ပါလား။တကယ်ဆိုငါဟာအချစ်ခံခြင်းလို့လှုပ်ပေးနေတာကိုဆိုရဲကိုခံစားချက်ကိုအမှန်အတိုင်းမကွယ်မဝှက်တိတိကျကျတည်နိုင်ဖို့လိုပါတယ်။စိတ်ဓာတ်နဲ့အတိဉဏ်ရင့်ကျက်တဲ့အဆင့်ကိုရောက်လာတဲ့ Tools တွေဟာသူတို့ဒီလိုတည်ဖို့လုပ်တဲ့အခါမှာကိုခံစားချက်အမှန်ကိုပုံပြောင်းပြီးမှတနည်းအားဖြင့်ကြည်ကားအောင်ပြုပြင်ပြီးမှကြည်တာမျိုးမဟုတ်ဘူးမြင်လို့ကားအောင်ပြင်ပြီးမှကြည်တာမျိုးမဟုတ်ဘူးမပြင်မဲတည်နိုင်မှကြည်နိုင်မှအမှန်ကိုတည်နိုင်တယ်ဆိုတာသိတယ်ကြည်ခံရတဲ့စိတ်ဟာမလှမပဖြစ်နေတယ်ကြည်ချင်စရာမရှိဘူးစိတ်မချမ်းသာစရာစိတ်မသက်သာစရာခံရခက်တဲ့ခံစားချက်တွေ feeling တွေဖြစ်နေတယ်ဆိုရင်တော့မှအဲ့ဒါကိုအတိအမှတ်ပြုပြီးတည်အောင်လုပ်နိုင်တယ်သူတို့ရဲ့လူအင်ဆန္ဒတွေတောင့်တမှုတွေကိုလည်းအဲ့ဒီလူအင်ဆန္ဒတွေတောင့်တမှုတွေဖြစ်ပေါ်နေတော့မှစိတ်အေးအေးနဲ့ငြိမ်ငြိမ်ချမ်းချမ်းထုတ်ဖော်ပြရမယ်။အတိအမှတ်ပြုလက်ခံရမယ်ဆိုတာသိတယ်။ရင့်ကျက်မှုရှိတဲ့အစ်စ်မှာသူတို့ဟာရင်ထဲမှာရှိတာကိုတကယ်လဲထုတ်ဖော်ပြောပြတတ်လာတယ်။အရင်ကသူတို့ထင်တာကငါကမြင်များပေးရမယ်။ငါကမြင်များပေးရင်တော့တစ်ဖက်ကအလိုက်တသိပြန်ပေးတန်ကောင်းပါရဲ့လို့ကြိတ်မျောလင်းနေကြိတ်တောင်းတာတယ်။ခုတော့သူတို့လူချင်းနာကိုငိမ့်ငိမ့်ချက်ချန်ထုတ်ဖော်ပြောတတ်လာတယ်။ငါဟာမတက်နိုင်တဲ့အဆင့်ထိအောင်လုံနေပြီ။ငါလုံးလေးဖြစ်တယ်၊အဖော်မဲ့တယ်၊အထီးကျန်တယ်။ငါပင်မန်းနေပြီးစားတဲ့ခံစားချက်တွေအပါအဝင်တိတိမမွားလို့ထင်ရတဲ့ခံစားမှုလေးတွေကိုတော့မှလွတ်မသွားစေဘဲနဲ့အတိအမှတ်ပြုပြီးလက်ခံထားပြီးကြည့်တယ်။နားလည်အောင်လုပ်လိုက်တယ်။အဲ့ဒီလိုကိုယ်စိတ်အခြေအနေနဲ့ကိုယ်ခံစားချက်တွေကိုသတိပြုခြင်း၊သိနိုင်ခြင်းအပြင်Tools တွေဟာကိုကိုကိုဂယူဆိုင်တာနဲ့သူတစ်ပါးကိုဂယူဆိုင်တဲ့ကုညီတတ်တဲ့သူတို့ရဲ့ပင်ကိုယ်တဘာဝကိုညီညွတ်မျှတအောင်လုပ်တတ်သွားတယ်။ဒီလိုအတွင်းအပြင်ညီညွတ်မျှတအောင်ထားတတ်သွားခြင်းကြောင့်သူတို့ဟာတဖြည်းဖြည်းတဘာဝကျသွားပဲဖွံ့ဖြိုးလာပါတယ်။တိုးတက်လာပါတယ်။ရင့်ကျက်လာပါတယ်။ကိုယ့်ရဲ့အမှန်ကိုအမှန်အတိုင်းသိနာလေရပြီးအတ္တပရညီညွတ်မျှတအောင်ထားနိုင်လို့ရှိရင်စိတ်ထဲရင့်ကျက်မှုနဲ့အတူအတိဉဏ်လဲဖွံ့ဖြိုးလာပါတယ်တိုးတက်လာပါတယ်ဒါဟာသဘာဝပါဘယ်သူမှမဆိုသဘာဝကြကြဒီအတိုင်းပဲဖြစ်ရတာပါဒီလိုကိုယ်စိတ်ထဲမှာဖြစ်နေတဲ့ခံစားချက်တွေအကောင်အဆိုးတွေအားလုံးကိုအမှန်အတိုင်းမြင်ပြီးလက်ခံနိုင်လာတာနဲ့အလျောက်ကိုယ့်ကိုယ်ကိုအပြစ်မမြင်တော့ဘူးစိတ်ပြတ်မနေတော့ဘူးသူတို့မှာစိတ်မသက်မသားဖြစ်နေတာစိတ်မအီမသားဖြစ်နေတာချွတ်ချွတ်တက်တက်ချီချီနဲ့နဲ့ခံစားချက်တွေခံစားနေရတာတွေမရှိတော့ဘဲသူတို့နှလုံးသားဟာရွှင်လန်းမှုတွေနဲ့ပွင့်လန်းလာတဲ့အခါမှာသူတို့ဟာဒီခံစားမှုတွေကိုတခြားလူတွေနဲ့အတူမျှဝေခံစားပြန်မာတော့တယ်။မိမိကိုယ်ကိုဖွံ့ဖြိုးတိုးတက်စေသောအလေအကျင့်များသူတစ်ပါးကကိုယ့်ကိုဘယ်လိုထင်တယ်လဲဆိုတာသိအလေမထားပါနဲ့။သိအနေနဲ့ပို့ပြီးတော့တတိထားရမှာကကိုယ့်ကိုလူတိုင်းကကျေနပ်နှစ်သက်အောင်လုပ်နေတတ်တာကိုတတိထားရမှာဖြစ်ပါတယ်။ကိုယ်ပါပဲလို့လို့တယောက်ယောက်ကတော့ကျေနပ်မှာမဟုတ်ဘူးဆိုတာတင်တီကောင်းတည်နေပြီသားဖြစ်ပါလိမ့်မယ်။လူတိုင်းကကိုယ့်ကိုကျေနပ်နေဖို့သဘောကျနေဖို့ဆိုတာမဖြစ်နိုင်ပါဘူး။လူတိုင်းဟာကိုယ့်ရဲ့ထာဝရတငယ်ချင်းလည်းမဖြစ်နိုင်ပါဘူး။ပို့အရေးကြီးတာကတစုံတရာအတွက်ကိုယ့်ဘက်ကအကောင်းဆုံးဘာလုပ်ပေးနိုင်လဲဆိုတာစဉ်းစားပြီးလုပ်ပေးနိုင်တဲ့လောက်ကိုလုပ်ပေးပြီးနောက်ဘာမှပြတ်မမျောလင့်ပဲထားလိုက်နိုင်ဖို့ဖြစ်ပါရဲ့။ငါကဒီလိုလုပ်ပြီးတော့သူကဘလို့ပြန်သဘောထားရမယ်ဆိုတာမမျောလင့်ပါနဲ့။သူတစ်ပါးရဲ့စေတနာကောင်းတွေနဲ့ချစ်ခင်မှုကိုအတိအမှတ်ပြုနိုင်ဖို့ကြိုးစားပါ။သူတစ်ပါးရဲ့စေတနာမြတ်တာတွေဟာကိုလိုချင်တဲ့ပုံစံမျိုးမဖြစ်ရင်တော့မှအတိအမှတ်ပြုနိုင်ဖို့လိုပါတယ်။သူတစ်ပါးကသူတို့ရဲ့ချစ်ခင်တဲ့စိတ်၊ကျေးဇူးတင်တဲ့စိတ်စတဲ့သူတို့ရဲ့စိတ်ခံစားချက်တွေကိုဖော်ပြတဲ့အခါမှာကိုကြိုက်နှစ်သက်တဲ့ပုံစံမျိုးမဖြစ်တော့လဲပဲ။သူတို့ကလည်းသူတို့နီးသူတို့ဟန်နဲ့ကိုကိုဘလောက်ထိအောင်ဂယုစိုက်တယ်အလေးထားတယ်ဆိုတာပြသနေတာပါ။လူတော်တော်များများဟာချစ်တာခင်တာကိုဥရားဖားရလုပ်ပြနေမှာမဟုတ်ပါဘူးလူတော်တော်များများအတွက်ကသူများကိုဂယုဆိုင်မှုအာယုံဆိုင်မှုအတန်ရှင်တွေကိုအများကြီးမပေးနိုင်ပါဘူးမပေးတတ်ပါဘူးအများကြီးလည်းအရေးတယူမလုပ်နိုင်ပါဘူးအဲ့ဒီလိုလုပ်တာဟာသူတို့အကျင့်သူတို့တဘာဝမဟုတ်ပါဘူးဒါပေမဲ့သူတစ်ပါးကသူတို့အတိုင်းအတာနဲ့သူတို့ကိုယ့်ကိုပေးလာတဲ့ချစ်ချင်းမြတ်တာနဲ့အတိအမှတ်ပြုမှုကိုကိုကနားလေတတ်မယ်လက်ခံတတ်မယ်ခံယူတတ်မယ်အတိအမှတ်ပြုတတ်မယ်ဆိုရင်ဒါဟာငါ့ကိုဂယုဆိုင်နေတာကို
သူတို့နီသူတို့ဟန်နဲ့ပြနေတာပဲဆိုတာသိပါလိမ့်မယ်။ဒီလိုသိရတဲ့အတွက်ငါအချစ်ခံရတာပဲဆိုတဲ့ခံစားမှုကိုရမယ်။စိတ်ထဲမှာတက်တောင့်တက်တာလေးဖြစ်မယ်။မကြည်မနှက်စိတ်တွေလည်းဖြစ်နေမှာမဟုတ်တော့ပါဘူး။ဆက်ဆံရေးမှာတင့်လျော်မှန်ကန်တဲ့စီးတစ်ခုထားထားတာရှိရပါမယ်။ဒါမှသာသူတစ်ပါးရဲ့ဝမ်းနဲ့ဝမ်းသာခံစားမှုတွေကကိုယ့်ကိုမကူးဆန်နိုင်တော့မှာပါ။လူတွေကိုကူညီတဲ့အခါစီးတစ်ခုတားထားပြီးတော့တက်နိုင်တာကိုလှုပ်ပေးလိုက်ပါဒီလိုစီးတစ်ခုဖြစ်လာဖို့လှုပ်တယ်ဆိုတာလေသူများတွေကိုကိုယ်အကန့်အသတ်ကိုစီးကိုပေါင်းတွေကဆက်လက်ကူညီတတ်ဖို့ပါသူပြက်တနာဟာသူပြက်တနာပဲဖြစ်ပါတယ်သူပြက်တနာကငါပြက်တနာဖြစ်လာရင်အဲ့ဒါငါမှားနေပြီလို့နားလည်ရမယ်ဆိုလိုတာကကိုယ့်ဘာသာကိုစိတ်ချမ်းသာအောင်နေပြီးတော့မှသူများကိုအကူအညီပေးပါဒီလိုပြောတာဟာကိုကမေတ္တာတွေမပေးဘဲထားလိုက်တော့မယ်အခုအညီတွေမပေးဘဲထားလိုက်တော့မယ်လို့ဆိုလိုတာမဟုတ်ပါဘူးဆိုလိုခြင်းနဲ့အထိပယ်ကသူများတွေနဲ့ပတ်သက်ဆက်ဆံမှုတွေလုပ်နေတော့မှာပဲကိုကိုကိုနဲ့ဆက်သွယ်မှုရှိနေရအောင်မယ်သူများတွေအတွက်အဆင်ပြေအောင်လုပ်ပေးနေတော့မှာပဲကိုရဲ့အရေးကြီးတဲ့ကိစ္စတွေကိုဘီးဖယ်ထားတာမျိုးမလုပ်မိဖို့အထူးသတိထားရမှာဖြစ်ပါတယ်ကိုကိုကိုအထီးကိုက်ခံပြီးမှသူများအဆင်ပြေဖို့မလုပ်ရပါဘူးကိုတက်နိုင်တာကိုတက်နိုင်တာမှန်သိပြီးကိုမတက်နိုင်တာကိုမတက်နိုင်ပါဘူး။ no လို့ပြောဖို့လိုအပ်တဲ့အချိန်မှာ no ကိုပြောနိုင်မယ်ဆိုရင်သူများရဲ့စီးတဲ့ကိုလည်းစီးကြော်ပေါင်းကြော်လုံမိတာမျိုးနေသွားပါလိမ့်မယ်။ကိုကသူများကိုမြောက်ပင်ပြောချင်နေပြီဆိုတဲ့အခါအဲ့ဒီစိတ်ကိုမြင်အောင်ကြည့်ပါ။အဲ့ဒီလိုကိုကသူတပားကိုမြောက်ပင်ပြီးပြောနေတာကိုသတိထားတတ်မယ်ဆိုရင်အင်မတန်အကျိုးများပါတယ်။တစ်ဖက်သားစီကကို့အပေါ်အကောင်းမြင်စိတ်ကလေးနဲ့ချစ်ခင်တာကိုရဖို့ငါအထူးတလေစူးစမ်းနေတာပါလားဆိုတာတက်တက်မြင်လိုက်မယ်ဆိုရင်အင်မတန်ကြီးမားတဲ့တူတက်ရင်ကျက်မှုဖြစ်လာပါလိမ့်မယ်။မြောက်ပင်ပြောမဲ့စကားကို့နှုတ်ကထွက်မလာခင်မှာကိုပဲဟောဒီစိတ်ကငါ့ကိုအကောင်းမြင်စေချင်လို့ငါသူ့ကိုမြောက်ပင်ပြောတော့မယ်ဆိုတာမိအောင်ဖန်နိုင်မှုစူးစမ်းပါ။အကယ်၍စကားကပြောထွက်သွားတယ်ဆိုရင်လေပြောနေတော့မှကို့စိတ်စည်တနာကိုအမှန်အတိုင်းပဲတက်တက်သိနေဖို့စူးစမ်းပါ။ဖုံးနာဖီတာပြင်လိုက်တာငါကအဲ့ဒီလိုမဟုတ်ပါဘူးလို့ကိုကိုကိုညာတာကိုမလုပ်ပါနဲ့ဒါအပြင်ကိုကမြောက်ပင်စကားပြောနေတော့မှကိုရဲ့လေယူလေသိန်းနဲ့အတန်နေအတန်ထားတမျိုးရှိနေတာကိုသတိထားကြည့်ပါသတိနဲ့သိနေတတ်တဲ့အချင်းကိုလှုပ်တက်လာပြီးဆိုရင်စကားတွေပြောရင်ဆိုရင်နဲ့မြောက်ပင်ပြောတော့မယ့်စိတ်ဝင်လာပြီးဆိုတာကိုသိနိုင်ပါတယ်ကိုရဲ့လေယူလေသိန်းစတိုင်ပြောင်းသွားပြီးဆိုတာသိနိုင်ပါတယ်သိတယ်ဆိုရင်သိတဲ့နေရာမှာတင်ရက်လိုက်ပါဆက်မလုပ်ပါနဲ့ကိုရဲ့မာနာဆိုတာကိုမဖြေသိမ့်နိုင်တဲ့တခြားတစ်ခုအတွက်အစားထိုးကြည်နတ်မှုကိုပေးလိုက်တဲ့သဘောပါပဲကိုစိတ်ထဲမှာငါတန်ဖိုးမရှိဘူးလို့ဖြစ်မှကြောက်တဲ့စိတ်လူတွေကငါကိုမခင်ချင်ဘူးဆိုတာကိုကြောက်တဲ့စိတ်နဲ့မန်ကိုတင်းထားတဲ့အတွက်ကြောင့်မာနာဖြစ်လာတာပါပဲအဲ့ဒီမာနာဟာတိမ်တိမ်မွမွလေးနှီးမြှုပ်ဆုံးနဲ့အကောင့်အထည်ဖြစ်လာတာကိုမြင်အောင်ကြည့်ပါကိုစိတ်ကိုကိုကြည့်တဲ့အခါမာနသဘောထားလေးတွေဟာတိမ်တိမ်မွေ့မွေ့ရှိနေတတ်တာကိုထိထိမိမိသိနေလိုက်ဖို့အရေးကြီးပါတယ်။ကိုစိတ်ကိုကြည့်တဲ့အခါလဲဘာပဲဖြစ်ပါစေဖြစ်ပေါ်နေတဲ့စိတ်ရဲ့သဘာဝကိုသိကျင်တယ်။တည့်တည့်ကြည့်ကျင်တယ်ဆိုတဲ့သဘောထားကိုထားပါ။တည့်တည့်မြင်လာရင်လဲမလမပဖြစ်နေတဲ့စိတ်မျိုးလိုရှက်သွားတာလှအောင်ပြင်ပြီးမှကြည်တာမျိုးမလုံမိပါစေနဲ့။သဘာဝတရားတစ်ခုကိုစိတ်ဝင်စားနေတဲ့စိတ်မျိုးထားပြီးသဘောထားမှန်မှန်နဲ့ကြကြကြည့်နိုင်ဖို့ကြိုးစားပါကိုစိတ်ကိုတတိနဲ့ညံနဲ့ကြည့်တဲ့အခါမှာကိုအတွေ့ထဲမှာမာနကြီးတဲ့အတွေ့တွေရှိနေမှာမဟုတ်ပါဘူးမာနကြီးတဲ့မျက်နှာအမှုအရာကြီးတွေရှိနေမှာမဟုတ်ပါဘူးအဲ့ဓာရီမရှိဘဲနဲ့ကိုပဲမာနရဲ့တိတ်မွေ့တဲ့သဘောကဖန့်ချုပ်ထားတာခံနေရတာကိုမြင်အောင်ကြည့်ဖို့လိုပါတယ်ကိုကောင်းတာလုပ်တာကိုပြောပြီးတော့ကြွားတာဟာမာနတစ်မျိုးဖြစ်နေတယ်လို့ပဲဟန်လုပ်ပြီးမန်ချထားတာကလေမာနတမျိုးဖြစ်နေပါတယ်တကယ်စစ်မှန်တဲ့မာနကင်းစင်တဲ့စိတ်နဲ့ငါ့ကိုလူတွေတကယ်ပဲချစ်ပါတယ်ဆိုတာသိတဲ့စိတ်ကသာကိုယ့်ရဲ့တင်းထားတဲ့မန်ကိုပြေလျော့သွားစေမှာပါတူးတွေဟာအများကြီးပေးပြီးမှငါပေးတာများသွားပြီလို့နှောင့်တရနေတတ်တယ်ပြီးတော့ရင်နာစကားတွေပြောတတ်တယ်အကယ်၍သင်ဟာသူတစ်ပါးအဲ့အတွက်တစ်ခုခုလှုပ်ပေးနေပြီဆိုရင်ကိုယ့်ရဲ့စေတနာကိုမညမတာယူယူသသာကြည်ပါငါစေတနာမှန်ရဲ့လားဆိုတာကိုသတိရှိရှိကြည်ပါဒီလိုကိုကိုကိုအမှန်အတိုင်းမြင်ဖို့ကြည့်တဲ့အခါကိုယ့်ရဲ့အကြောင်းပြချက်တွေစေတနာတွေကိုတန်တရားဖြစ်တဲ့စိတ်နဲ့ကြည်ပါငါစေတနာမပြုစင်တာဖြစ်နိုင်နဲ့
ငါကိုကျိုးအတွက်ပြန်လို့ချင်နေတာငါကုန်ရှိဖို့လုပ်ချင်နေတာဖြစ်နေနိုင်တယ်ဆိုတာကိုမြင်အောင်ကြည့်ပါကြည့်ပြီးတော့အမှတ်ကိုအမှတ်အတိုင်းသိပြီးတော့ပဲလူတွေကိုဆက်လက်ကူညီပါတင်းရဲ့နှလုံးသားနဲ့ရုတ်ခန္ဓာကဘာပြောနေတယ်လဲဆိုတာကိုနားထောင်တတ်အောင်အလေးအကျဉ်းလုပ်ပါအကယ်၍နှစ်ခုစလုံးဟာနားကျင်နေရတယ်ဆိုရင်ငါဟာသူများကိုနားကျင်အောင်လုပ်မိနေပြီဆိုတာသိပါတင်းတွေးလေးရှိတဲ့အတိ
နာကျင်မှုကိုတက်တာရရစီမှာမဟုတ်ပါဘူးဆက်လက်ပြီးရှင်းနာနေအောင်မှာပါပဲနောက်တစ်ဖက်ကလည်းပဲသူတို့နဲ့ကိုနဲ့ဆက်ဆံရေးကိုဖျက်တောက်လိုက်မယ်ပြိပင်လိုက်မယ်ဆိုရင်လေပြဿနာကပြေလည်သွားမှာမဟုတ်ပါဘူးတကယ်စင်စစ်ပြဿနာကိုပြေလည်စေတာကကိုယ့်ရဲ့ရည်ရွယ်ချက်တွေနဲ့ကိုယ့်ရဲ့ပြင်ပြတဲ့တောင်းတမှုတွေအချစ်ခံလိုစိတ်တွေကိုမညာတာတဲ့ယူတာမှုနဲ့ဒဲတိုးမြင်နိုင်မှသာပြဿနာကိုပြေလည်စေနိုင်မှာပဲဖြစ်ပါတယ် Type 3ဖြစ်မြအောင်လုပ်နိုင်သူ Trees တွေဟာအောင်မြင်မှုကိုဦးစားပေးတတ်တဲ့သူတွေဖြစ်တယ်ရလက်တစ်ခုထွက်ပေါ်လာအောင်လုပ်တတ်တယ်။သူတို့လုပ်တဲ့ကိစ္စဟာရလက်တစ်ခုခုအကျိုးတစ်ခုခုမရရင်မဖြစ်ဘူးဆိုတဲ့သူတွေဖြစ်ကြတယ်။သူတို့မှမဖြစ်နိုင်ဘူးဆိုတာလည်းမရှိဘူး။သူများလို့လို့မရနိုင်ဘူးဆိုတာကိုသူတို့ကရအောင်လုပ်နိုင်တယ်။လိုချင်တဲ့ရလက်ကိုရဖို့နီးလန့်ကိုလည်းရအောင်ရှာပြီးလုပ်တတ်တယ်။အခြေအနေတွေပြောင်းသွားလို့လုပ်လို့မရဘူးဆိုတာလည်းမရှိရဘူး။အခြေအနေပြောင်းရင်ပြောင်းတယ်လို့ကြည်ပြီးရအောင်လုပ်တတ်တယ်။သူတို့ဟာသူတပားထက်ပိုပြီးထူးချွန်ပြောင်မြောက်တဲ့သူတွေလည်းဖြစ်ပါတယ်။တော်ယုံတန်ယုံ average အဆင့်တာမန်လားမဟုတ်ပါဘူး။သူတို့ဟာစဖို့မှုပဲလို့လို့ကြောင်းစရာပဲလို့လို့ဈေးပဲရောင်းရောင်းသူတို့ဘာလို့ဒီဖြစ်စေလို့သမျှကိုထူးချွန်တဲ့သူတွေဖြစ်ကြပါတယ်။သူတို့အတွင်းမှာမကုန်ခန်းနိုင်တဲ့တွန်းအားတွေအင်အားတွေများနေတဲ့အတွက်ကြောင့်သူတို့ဟာမရက်မနာအလုပ်လုပ်နေတတ်တယ်။သူတို့ဟာအဲ့ဒီလိုမလုပ်ရရင်မနေနိုင်တဲ့သူတွေဖြစ်ပါတယ်။ဆန္ဒပြင်းလွန်အားကြီးတယ်လို့နေမအိမ်ညမအိမ်လဲလုပ်တတ်တယ်။လူမြင်ကောင်းအောင်ကြည်လိုက်ရင်ခံကြားမှုရှိအောင်ဝိတက်စားတဲ့နေတတ်ထိုင်တတ်တဲ့သူတွေဖြစ်ကြပါတယ်။သူတို့ကိုကြည်လိုက်ရင်အမဲလူလူတဲ့ရဲ့ကြော့မော်နေတယ်။ဘူဒီဘက်ဒီဖယိုဖယဲမနေတတ်ဘူး။ငါကြည်ကောင်းရဲ့လားဆိုတာကိုလည်းအချိန်ချင်းစစ်ဆေးနေတတ်တယ်။စပင်ဖီးတင်တာဖနက်ကျိုးချီတာကအစတေးချသလားစစ်တယ်။အဝိအစအတွက်လဲငွေကုန်ကြေးချခံနေရေဘူးရအားဖြင့်ရေဘူးရအားဖြင့် three street ဟာထိထိရောက်ရောက်ဖြစ်အောင်လုပ်တတ်တယ်။အရေးအချင်းရှိကြတယ်။အခြေအနေနဲ့လာရောညီထွေလုပ်တတ်တယ်။ခစ်ပြောင်းသွားရင်ပြောင်းသွားသလိုအလုပ်ကိုပြောင်းလုပ်တတ်တယ်။ဥတီချက်ရီမန်းချက်ပန်းတိုင်ကိုမရောက်ရအောင်သွားတတ်တယ်။ကြီးမားတဲ့ဥတီချက်ရီမန်းချက်လည်းရှိတယ်။အလုပ်လုပ်တဲ့နေရာမှာစီစနစ်ကြတယ်။ဘာပဲလုပ်လို့အစီအစဉ်ချပြီးစနစ်တကျလုပ်တတ်တယ်။ပြောပုံဆိုပုံကျွမ်းကျင်လိမ့်ပါတယ်။လူကျင်နာကိုရအောင်ဆွေးနွေးနိုင်တယ်ညှိနှိုင်းနိုင်တယ်သူတို့ကိုကြိုက်အောင်နှစ်သက်အောင်ပြောနိုင်တယ်ခင်စရာကောင်းတဲ့ကိုနှုတ်အမှုအရာရှိတယ်ကြည့်လို့အဆင်ပြေအောင်မြင်လိုက်ရင်အထင်ကြီးအောင်ရိုသေအောင်ခံညာအောင်နေတတ်တယ်အမှုအရာကောင်းအောင်လည်းနေပြတတ်တယ်အရာကိုအထူးအာရုံစိုက်တတ်တယ် Trees တွေမှာပြဿနာရှိနိုင်သောအခြေအနေ Trees တွေဟာကိုယ့်အတွက်အကျိုးရှိမယ်ဆိုရင်ဘာမစိုးလုတ်တတ်တဲ့သူမျိုးဖြစ်လာမယ်ဆိုရင်ပြဿနာဖြစ်လာပါတယ်။သူတို့ဟာလဲတယ်မယိုးမသားလို့ရမှာကိုမရှက်ဘူး။ policy ကိုအမျိုးမျိုးပြောင်းနေဘက်ပြောင်းတတ်တယ်။တာမယ်ထင်တဲ့ဘက်ကိုကူးသွားတတ်တယ်။အခုတမျိုးတော့ကြတမျိုးပြောတယ်။သူများရဲ့ထင်မြင်ချက်တွေဟာသူတို့ရဲ့အမြင်ကိုဝင်ရောက်လွှမ်းမိုးသွားတတ်တယ်။ဆွက်ဖက်တာကိုခံလိုက်ရတယ်။ရက်တီချက်အမြင်မခိုင်မာတော့ဘဲနဲ့ဝေတီတီဝါတတာဖြစ်သွားတယ်။အဲ့ဒီလိုလူစားမျိုးဖြစ်လာပြီဆိုရင်သူတို့မှာပြဿနာရှိလာပါတယ်။ယူသားမှုထက်ကြီးကားအောင်ကြားကားအောင်ဖြစ်ဖို့ appropriate instead of sincere ကိုအလေးထားတယ်။လာရောညီထွေရှိတာကိုဦးစားပေးတယ်။လှုပ်ချင်သောပြင်းလွန်းနေ၊ပြိုင်ဆိုင်ခြင်းစိတ်အားကြီးတယ်။ကိုကိုကိုကြီးညာတယ်။ကိုဘလောက်တော်ချောင်းတက်ချောင်းကြွားတယ်။လူအထင်ကြီးအောင်ပြောတယ်။လေးတလုံးမှုတလုံးကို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 ဖော်တဲ့စကားတွေပြောတယ်။ကိုအရေးအချင်းတွေကိုရှိတာထပ်ပို့ပြောတယ်။ဘာတွေအောင်မြင်ခဲ့တယ်ဘလအောင်မြင်ခဲ့တယ်ဆိုတာတွေကိုပူပူတသားချဲ့ကားပြောတယ်ခန့်ခန့်နာနာနေပြတယ်ဒီလိုဖြစ်လာမယ်ဆိုရင် trees တွေမှာပြဿနာရှိလာပါလိမ့်မယ်အကောင်ဆုံးအခြေအနေ trees တွေအကောင်ဆုံးဖြစ်လာတဲ့အခါမှာသူတို့ဟာသူတို့ဘာတွေကိုလုပ်မလဲဘလို့လုပ်မလဲဘလို့အလုပ်အကိုင်းမျိုးကိုရွေးချယ်မလဲဆိုတာကိုသူတို့အတွင်းကနေလာတဲ့ကိုယ်ပိုင်ဆန္ဒနဲ့လုပ်တယ်စိတ်ထဲမှာရှိရတဲ့
တကယ်လှူတာကိုင်းနာနေကလည်းတထက်သေးဖြစ်နေတယ်။အကောင်းဆုံးအခြေအနေမှာသူတို့ဟာတိုးသိတဲ့မကြွားဘူး။လေးစားစရာခင်မင်စရာကောင်းတဲ့သူတွေဖြစ်လာကြတယ်။သူတို့ဘဝအခြေအနေနဲ့သူတို့စိတ်နဲ့စန့်ကျင်ဘက်ပဋိပက္ခမဖြစ်ဘူး။ပေါင်းတင်ဆက်ဆံရေးမှာလေလူတွေနဲ့ပြဿနာဖြစ်တာမရှိဘူး။ဘသူနဲ့မှပြိုင်ဆိုင်တာလည်းမရှိဘူး။ဒီအခြေအနေအစ်စ်မှာ threes တွေဟာသူတို့ကိုမြင်လိုက်ရရင်ကြက်တရေရှိနေတယ်။ကြည့်လို့ကောင်းတယ်။ရင်ကျေးတယ်၊တိမ်မွေးတယ်။ခင်မင်စရာကောင်းတယ်နှစ်သက်ဖွဲရာကို့အမှုအရာနှုတ်အမှုအရာရှိတယ်သူတပားကိုအလေးထားတတ်တယ်ဂယုပြုတတ်တယ်စိတ်ဝင်စားတယ်ကို့ကိုယ်ကိုအရှိအတိုင်းအမှန်အတိုင်းလက်ခံနိုင်တယ်